အသက်ရှိသေးအသက်ရှိသေးလို့ပြောနေတယ်နော်ဘယ်ဘက်ရောက်သွားပြီလဲပုဗ္ဗေဝါဒနာတုမနာဘဝမတရံမိဝေအတ္တမနာဘဝမထထဝမိဝေနနုတ္တပမပိစ္ဆတတမဟိအမန္တဟရနာမိကနမေလူဒီမှာပုဗ္ဗေဝါရှိမံစွာကပင်လျဝါပုဗ္ဗေဝါလူမီရှိမံစွာကပင်လျေမယံသာတို့သည်သူမနာနှင့်တည်းရွှေလံဝံမြောက်သိချမ်းရှိကြကုန်ဝေစင်စေဧကအမှန်အဖြစ်တံမိမေလူစေအချိန်ကာလ၌လည်းပဲအတ္တမနာနှင့်လဝံမြောက်သောစိတ်ထားရှိကြကုန်သည်ဘဝမှဖြစ်ကြပါကုန်၏မလုံမီမှလည်းနှစ်သက်ကျွန်းလန်းဝမ်းမြောက်သောစိတ်ဓာတ်ရှိကြတယ်။ပေးလူနေတဲ့အချိန်ကာလမှလည်းနှစ်သက်ကျွန်းလန်းဝမ်းမြောက်သောစိတ်ဓာတ်ရှိကြတယ်။ဓတဝမိဝေနာနုတ္တပမပိစ္ဆာဝေစိစိဧကအမှန်အဖြစ်ဓတဝပိပေးလူပြီးတဲ့နောက်ပိုင်းကာလ၌လည်းပဲဓတဝပိပေးလူပြီးတဲ့ပိစ္ဆာနောက်ပိုင်းကာလ၌မယံငါတို့သည်နန္ဒတပမနောင်တတဖန်ပူပန်မှုမဖြစ်ကြပါကုန်။ပြီးလို့နည်းတဲ့နောက်ပိုင်းပြန်ကြည့်လိုက်ရင်လေနောင်တတဖန်ပူပန်မှုဆိုတာတော့မဖြစ်ပါဘူးတဲ့။တို့လူကမိဒါတော့မှားပြီဆိုပြီးတော့ဒီလိုနောင်တတဖန်ပူပန်မှုတွေသူတို့တန်တမှဘယ်တော့မှမဖြစ်ခဲ့ဘူး။တတမဟိအမန္တရဏမိယဟိတတမဟိတို့ကြောင့်ပင်ဖြင့်အမအမကံကျွန်တော်မျိုးတို့ဤကုလေအမျိုးအနွယ်၌တဟရံငယ်ရွယ်နုနေတဲ့ပုဂ္ဂိုလ်တို့သည်နာမိယရိမသိခြင်းမပြည့်စုံကြပါကုန်။နည်းနည်းလေးစဉ်းစားကြည့်သာနော်။ရှင်ဘိန်းတို့ကသူတို့ကတရားကျင့်တယ်ကျင့်ကြတယ်။သူစီရင်ဆယ်ဘာတရားတွေကိုသတိရကျကျင့်တဲ့အတွက်သီလနည်းနဲ့ဖြည့်စင်တဲ့ဒိဋ္ဌိစုကမ္မခေါ်တဲ့သမ္မာဒိဋ္ဌိဉာဏ်ပညာတွေကိုရရှိအောင်ကြိုးပမ်းထားတဲ့တရားကောင်းတွေဖြစ်ခြင်းကြောင့်အယူဝါဒတွေကလည်းဖြောင့်မှန်နေတဲ့အတွက်စိတ်ဓာတ်တွေကဖြူစင်းနေကုတ္တခာတို့ရဲ့စိတ်ဓာတ်တွေကိုဒါနဖြင့်ထုံမှန်းပေးတယ်မလုံမီကလည်းဝန်သာနေတယ်ပေးလူတွေအချင်းခါလည်းဝန်သာနေတယ်ပေးလူမီတဲ့နောက်ပိုင်းမှလည်းဝန်သာနေတယ်နောက်တတ်တပံပူပန်မှုဆိုတဲ့အပုဒ္ဒတ်တွေမရှိဘူးအင်းချင်းနေနော်ဒီတော့ဘုန်းကြီးတို့ဒီဌာနမှာသင်ပေးတဲ့အတိုင်းပဲပရမတ္ထသစ္စာအစစ်ဖြစ်နေတဲ့ယုတ်ဒီနန္ဒီကိုဟုတ်တိုင်းမှန်စွာသိရှိရအတွက်ကဘာလိုအပ်တယ်လဲဒကာကြီးတွေဘယ်လိုသဘောပေါက်ကြလဲသမာဓိဘိက္ခဝေဘာဝိထသမာဟိတောဘိက္ခဝေဘိက္ခုယထာဘုဒ္ဓံပဇာနာတိစိတ္တယဟန်တို့သမာဓိကိုထူထောင်ကြပါသမာဓိရှိနေတဲ့ယဟန်တော်ဒီဟုတ်တိုင်းမှန်စွာသိပါတယ်မြင်ပါတယ်ဆိုတဲ့ဒီလိုဘုရားဟောကြားချက်ရှိပါတယ်။ဒီဘုရားဟောဒီနာတော်များနဲ့အညီတို့မှာပရမတ္ထသစ္စာဖြစ်တဲ့ယုတ်ဒီနန္ဒီကိုထိုးထွင်းသိဖို့ရန်အကြောင်းတရားအကျိုးတရားတွေကိုထိုးထွင်းသိဖို့ရန်အတွက်လုံလောက်တဲ့သမာဓိကလည်းရှိထားပြီးဖြစ်တယ်လို့ယူဆရတယ်နော်။အဲ့ဒီအဆင့်ထိမြောက်နိုင်တဲ့ပုဂ္ဂိုလ်တွေကလည်းအမျိုးအနွယ်မှာဆင်းသက်လာတဲ့အသက်ဝါကြီးနေတဲ့ပုဂ္ဂိုလ်ရဲ့ဆုဆုမတဲ့အတိုင်းကံကံရဲ့အကျိုးကိုလက်တွေ့ယုံကြည်ပြီးတော့ဖြူစင်နေတဲ့သီလကိုဖြည့်ကျင့်နေတဲ့အတွက်စိတ်ဓာတ်တွေကတော်တော်ကြီးတော့ဖြူစင်နေပြီဆိုတာခံမှန်းလို့ရတယ်။ဒီလိုဖြူစင်နေတဲ့စိတ်ဓာတ်တွေကိုအကယ်၍စွမ်းအားရှိတဲ့ပုဂ္ဂိုလ်ရဲ့ဘက်ကသမထဆိုတဲ့ရည်စင်ဝိပဿနာဆိုတဲ့ရည်စင်ဖြင့်ပိုက်ဖြန့်ပေးလိုက်တဲ့အခါပိုပြီးစင်ကြယ်သွားတယ်။ပိုပြီးစင်ကြယ်နေတဲ့ဒီစိတ်ဓာတ်တွေကိုဒါနဲ့ဖြင့်ထမှန်ပြီးထုံမှန်းပေးပြန်တယ်မလူမီကလည်းဝန်သာနေတယ်လူပြီးတော့လည်းဝန်သာနေတယ်လူပြီးတဲ့နောက်ပိုင်းလည်းပေးပူပန်းဖို့မဖြစ်ဘူးပေးလူနေတဲ့အချင်းခံမှလည်းဝန်သာနေတယ်ဇက်တဲ့ကုသိုလ်တရားတွေထုံမှန်းထားတို့ရဲ့စိတ်တဲ့အစဉ်တွေမှာနေ့စဉ်နေ့စဉ်ဒီကုသိုလ်တက်တွေကထုံမှန်းထားတဲ့အတွက်တော်တော်လေးဖြူစင်နေအတိကိစ္စဝဏိဘကေရာစနေကေတလိုက်တဲ့အနိနာပန္နိနာအဘိဓမ္မာယမတတမအိအမန္တဟရဏမိယရေသမဏိသမဏခောဆိုတဲ့ယဟန်တို့ကို၎င်းယမဏိမြေမဏဟုခောဆိုအပ်တဲ့ယဟန်တို့ကို၎င်းဤတော့ဒီနေရာမှာသာသနာတော်တွင်ကအယူဆနဲ့သာသနာ့ဘအယူဆလေးတော့ပေါ်ဟကျအနည်းငယ်တော့ရှိပါတယ်သမိဒ္ဓပါပဆိုတဲ့အတိုင်း
ကိလေသာအပေါ်မှန်တယ်များကိုညင်အောင်ကြည့်နေတဲ့သရောကောင်းတွေကိုတော့တမနာလို့ခေါ်တယ်မြေမနာဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့ဒီညမှာတော့မဟိတပါပဆိုပြီးအထက်ကရကဖွင့်ထားနော်ဘယ်လိုလဲမယံတမိတာပါပိမိတာပါပိပိစိကဗုဒ္ဓတမနာမြေမနေပြီအဝသေးသာတမိကတမနာမြေမနေပြီအဓိကယံသေကိသေသာဇနေပြီအနဘာနေနအဘိဓပိမတ္တိအထောဆိုတာဒီလိုဖွင့်ထားတယ်မယံငါတို့ဒီသမိတာပပိငိအိပြီးတော့မကောင်းမှုအကုသိုလ်ကံရှိကြကုန်တော့ဘာရှိတာပပိမကောင်းမှုအကုသိုလ်မှန်သောမြတ်ကိုအပပြုတော်မူအပြည့်ကြကုန်တော့ပိစိကဗုဒ္ဓတမနာပြမနေဖြစ်ပိစိကဗုဒ္ဓအရှင်မြတ်ဖြစ်တော်မူကြတဲ့တမနာပြမနာတို့ကို၎င်းဒီတော့ဒီနေရာမှာသာသနာ့ဘအချိန်ကာလဖြစ်နေတဲ့အတွက်တမနာပြမနာဆိုတာကတမနာဆိုတာကကိရိသာအမှုငင်းအေးပြီးတဲ့တော်ကောင်းနေယမနာဆိုတာကမကောင်းမှုအကုသိုလ်ကံမှန်တယ်မျှကိုအပပြုရမိတော်မူတဲ့တော်ကောင်းနေဆိုတော့သာသနာ့ဘအချိန်ခါကာလမှာဘယ်လိုပုဂ္ဂိုလ်သာရနိုင်တယ်လဲပိစိကဗုဒ္ဓအမြင်ရတော်မူတဲ့တမနာပြမနာတွေလို့ဒီလိုအထက်ကကဖွင့်ထားတယ်ပိစိကဗုဒ္ဓသာသနာတော်ဘမှာဆိုရင်ပိစိကဗုဒ္ဓဘုရားရှင်တို့သာလင်းကိရိသာအမှုငင်းတွေကိုငင်းအေးအောင်ကျင့်တော်မူနိုင်ကြပါတယ်ဘိဇိကဗုဒ္ဓဘုရားရှင်နေဒီသာလင်မကောင်းမှုအကုသိုလ်မှန်သောမြတ်ကိုအပပြုထားတော်မူနိုင်ကြပါれ။ဒါကြောင့်သာသနာ့ဘအချိန်ကာလမှာအထက်တန်းအကြဆုံးဖြစ်တဲ့အလူခံပုဂ္ဂိုလ်တွေကိုပြောပါဆိုရင်တော့ဘိဇိကဗုဒ္ဓဘုရားရှင်တို့ဖြစ်တယ်။ထိုဘိဇိကဗုဒ္ဓဘုရားရှင်တို့ကိုရည်ညွှန်းထားတဲ့တစ်ချက်နောက်တစ်ချက်ကအဝသေသာဓမိကတမန္တပြမနေပိ။ကျွင်းညာကုန်သောတရားဆောင်ကုန်သောတမန္တပြမနာတို့ကို၎င်းပိစိကဗုဒ္ဓဘုရားရှင်တို့မှကျင့်ကြံနေသေးတဲ့တကယ်လည်းတရားစောင့်နေတဲ့တရားကျင့်သုံးနေကြတဲ့တမနာမြမနာတွေကိုလည်းလှူတယ်။အတ္တိကရဇကေခရီးကဘုံထောင်ရဇကတို့ကို၎င်းဒေသဇနီပင်ကျင့်ကြံနေတဲ့သူတော်ကောင်းတို့ကို၎င်းအနဗာနိနာထမင်းအဖျောဖြင့်အဘိတပိမှနှစ်သက်ရောင်ရဲအောင်ပြုစုလုပ်ကြကြပါကုန်၏။သူရဲ့စိတ်ဓာတ်တွေကိုဒါနဖြင့်ထုံမွန်းတဲ့အချိန်ခါလေးမှာဘယ်လိုသူတော်ကောင်းတွေကိုသူတို့ဒါနတွေပြုတယ်ဆိုတာကိုသူတို့ကဖော်ပြထားတယ်နော်။ဒါကြောင့်သမဏိမယံပြမဏိအဋ္ဌိကိစ္စဝဏိဘကေယာစနေကေတလိတ်တေအာနိနာပဏိနအဘိတဗ္ဗယာမတတမဟိအမန္တဟရဏမိယရေမယံငါတို့သည်သမဏိကိလေသာအပုညိယိမိတော်မူတဲ့သမဏအမိယသောသူတော်ကောင်းတို့ကို၎င်းပြမဏိမကောင်းမှုအကုသိုလ်ကံမှန်သောမြတ်ကိုအပပြုတော်မူအမိဖြစ်ကြကုန်သောပြမဏအမိယာသောသူတော်ကောင်းတို့ကို၎င်းအထူးသဖြင့်နှုတ်လုံးကတော့ယဟန္တာပဲနော်နောက်တစ်ခုကတော့တရားကျင့်သုံးနေတဲ့သမဏပြမဏအလုံးပဲနော်သမဏိတရားကျင့်သုံးတော်မူကြကုန်သောသမဏအမိယာသောပုဂ္ဂိုလ်တို့ကို၎င်းပြမဏိတရားကျင့်သုံးတော်မူကြကုန်သောပြမဏအမိယာတဲ့ပုဂ္ဂိုလ်တို့ကို၎င်းအဋ္ဌိကိစ္စခိသောခိသောခိသောဓမ္မတို့ကို၎င်းဝဏိဘကိစ္စဘုံတောင်ဘုံတောင်ရာဇကားတို့ကို၎င်းရာဇနကိစ္စတောင်ကိစ္စကြကုန်သောသူတော်ကောင်းသူတော်ကားတို့ကို၎င်းဓလိကိစ္စစိရနံပါကြတဲ့ပုဂ္ဂိုလ်တို့ကို၎င်းအလူခံပုဂ္ဂိုလ်တွေမွန်မြတ်တဲ့အလူခံပုဂ္ဂိုလ်တွေကိုဖော်ပြနေတာနော်နံပါတ်၄ကတော့ပိဿကဗုဒ္ဓဘုရားရှင်ကြီးဖြစ်တဲ့သမဏဗြဟ္မဏတွေသို့မဟုတ်တရားကျင့်သုံးတော်မူကြတဲ့တမနာပြမနာအမြင်ရှိတဲ့သူတော်ကောင်းတွေကိုပိတ်လှူတယ်။နံပါတ်2ကတော့အဋ္ဌိကခီးသွားနေတဲ့ခီးတယ်များကိုပိတ်လှူတယ်။နံပါတ်3ကတော့ဝဏိဘကဘုံတောင်းတဲ့ပုဂ္ဂိုလ်ကြီးဘုံတောင်းဆိုတာကရှေ့တုန်းကအသုံးအနှုန်းပဲ။ခုခေတ်မှလည်းရှိကောင်းရှိနေမယ်လို့ခွန်ကြီးတို့ယူဆပါတယ်နော်။ဘုံကံကြီးမအောင်သူတောင်းပြီးအလှခံနေတဲ့ပုဂ္ဂိုလ်ကြီးဆိုတော့ခုခေတ်မှဘုန်းကြီးတို့မှန်းကြည့်တာကတော့ဥပဒကားလို့ခေါ်ဆိုတဲ့ဝိဇ္ဇဉ်စင်ကြံဖြင့်နော်ဘုရားအတွက်ဘုရားဝိယဝိဇ္ဇအတွက်ဗုဒ္ဓဝိယဝိဇ္ဇဓမ္မဝိယဝိဇ္ဇသံဃဝိယဝိဇ္ဇတွေအတွက်လိုက်ပြီးအလူခံနေတဲ့ပုဂ္ဂိုလ်တွေနဲ့နည်းနည်းဆင်းလိမ့်မယ်လို့ယူဆပါတယ်နော်ဒါပေမဲ့အဲ့ဒီပုဂ္ဂိုလ်တွေကအဝဇံကောင်းမှုတော့နည်းနည်းလိုလိမ့်မယ်ဖြစ်တယ်နော်အဝဇံခိုက်ဖြစ်ဖြစ်လေးနဲ့ဆူတောင်းပေးမယ်ဆိုလို့ရှိရင်သံဃခမည်းများလေးလောင်းပေးမယ်သဘောတော့ရှိတယ်အဝဇံကတိတ်မပြီးမရှင်ဘူးဆိုလို့ရှိရင်တော့ဆန်းတော့နည်းနည်းပဲရမယ်ထင်ပါတယ်နော်ဥစဉ်တို့တနည်းပြောရင်တော့ဥစဉ်တို့နိုင်ငံရေးကြီးမှုအရာပြောရင်တော့ဖို့သူတော်လို့ခေါ်ဆိုအပ်တဲ့အလူခံသူတော်စင်းလေးနဲ့လည်းတူညီလိုက်မယ်လို့ယူဆပါတယ်
ဒီလိုရှင်လို့ဖတ်ထုတ်အပ်တဲ့အလှူခံသူတော်စင်းနေနဲ့လည်းတူညီလိမ့်မယ်လို့ယူဆရတယ်နော်တပည့်သူနေနေတဲ့ပုဂ္ဂိုလ်ရဲ့ဘုန်းကံကြီးမားလောက်ဆိုတဲ့အလှူခံပုဂ္ဂိုလ်တွေကို၎င်းသူကိုဘာလုပ်သလဲမယံငါတို့သည်တမနေဆတမန်တို့ကို၎င်းယနေ့ဆပြမနာအမည်ရှိတဲ့တော်ကောင်းတို့ကို၎င်းအတ္တိကိစ္စခီးသောတမန်တို့ကို၎င်းယသနကိစ္စတောင်းစားကြတဲ့သူတော်ကားတို့ကို၎င်းဒလိဒိသသီဝနံပါကြတဲ့သူသည်ရဲ့တို့ကို၎င်းအန္ဒီနာသံသမင်းဖြင့်၎င်းပန္နိနာသအဖျော်ယမကာဖြင့်၎င်းအဘိတ္တဗယမနှစ်တဲ့ကျင်းနှံရောင်ရဲ့အောင်ပြုစုလုပ်ကြကြပါကုန်၏ဒီအနုကဏ္ဍကိုသူတို့ကပြုစုလုပ်ကြတယ်အဲဒီလိုပြုစုလုပ်ကြတဲ့အချိန်ခါမှာမဖြစ်လေမလူမီရှိအဖို့မှန်တဲ့နှစ်တဲ့ရှင်လန်းဝမ်းမြောက်တဲ့စိတ်ထားရှိတယ်ဘေးလူနေတဲ့အချိန်ခါမှာလည်းနှစ်သက်ရှင်လန်းဝမ်းမြောက်တဲ့စိတ်ထားရှိတယ်။ဘေးလူနေတဲ့နောက်ပိုင်းကာလမှာလည်းနှစ်သက်ရှင်လန်းဝမ်းမြောက်နေတဲ့စိတ်ထားရှိတယ်။နောင်တတက်ဖန်ပူပန်မှုဘယ်တော့မှမရှိဘူး။စိတ်တက်တွေကသတ္တမတိဖြူစင်မနေဘူးလား။ဖြူစင်နေတယ်။ပထမနေ့မှာလည်းလှူတယ်ဖြူစင်တယ်။ဒုတိယနေ့ကျတော့လည်းလှူပြန်တယ်ထပ်ပြီးပိုပြီးဖြူစင်မသွားဘူးလား။ဖြူစင်ပြန်တယ်။ဒီဌာနကဘယ်ပေါ်မှာရည်တည်ပြီးပြုစုပြည့်တော်နေလဲလို့ပြန်ပြီးစမ်းစစ်ကြည့်လိုက်တဲ့အချိန်ခါမှာသူတို့ရဲ့ဇေဘကိုကျင်းင်းဆိုတဲ့သီလာနည်းဟူသောမြေပေါ်မှာယက်တည်ပြီးကျက်ချက်ဆက်ပြိုးနေတဲ့ဌာနကျင့်ဝပရိပတ်တွေဖြစ်တယ်။ဤဌာနကျင့်ဝပရိပတ်တွေကိုလက်တွေ့ကျင့်တဲ့အပိုင်းမှာနောက်ထပ်ထုံမှန်းထားတဲ့ဓာတ်တခုကတော့ဒိဋ္ဌိစုကမ္မလို့ခေါ်ဆိုအပ်တဲ့အယူဝါဒကိုဖြောင့်မှန်အောင်ထားနိုင်တဲ့ကမ္မတက္ကရာတမ္မာဒိဋ္ဌိလို့ခေါ်ဆိုအပ်တဲ့ကံကံရဲ့အကျိုးကိုသက်ဝင်ယုံကြည်တတ်တဲ့တမ္မာဒိဋ္ဌိဉာဏ်ပညာပြဋ္ဌာန်းနဲ့ရှိနေပြန်တယ်။နောက်တစ်ခါဒီဌာနဘွဲ့ရည်ကျင်းပါတဲ့အချိန်ခါမှာမလုံမီမှလဲဝန်သားနေတဲ့လှူလှူနေစမှလဲဝန်သားနဲ့လှူပြီးတော့လဲဝန်သားလဲဒီဝမ်းမြောက်ရှင်လန်းနေတဲ့ကုသိုလ်စိတ်တွေကဇက်တက်ဖြစ်နေတယ်။ဇက်တက်ဖြစ်နေတော့ဒီကုသိုလ်ကံတွေကအလှူရှင်ဖြစ်တဲ့တို့ပုဂ္ဂိုလ်တို့ရဲ့စိတ်ဓာတ်ကိုဖြူစင်တန်ရှင်းတော့အောင်ကိလေသာအငြိကြီးတို့မှကင်းဝေးသောအောင်ဆေကျော်သုတ်တင်ပေးနေတဲ့ကုသိုလ်တရားတွေဖြစ်တယ်။အဲဒီကုသိုလ်တရားတွေကကုသိုလ်သောစိတ်တို့ပတ်တစ်ခုတစ်ခုသောစိတ်တဲ့ခဏတစ်ခုတစ်ခုအတွင်းမှတည်ရှိတဲ့ဇေနာတစ်ခုတစ်ခုသည်ရေပုံရအဖြစ်ဘဝတစ်ခုတစ်ခုကိုဖြစ်စေနိုင်တဲ့သောအားဖြင့်ဘဝတစ်ခုတစ်ခုကိုဖြစ်စေနိုင်လောက်အောင်အကျိုးတရားတွေကိုဖြစ်စေနိုင်စေတတ်တဲ့သောအင်တတ်တည်ရှိနေတဲ့အတွက်နေရင်နေရင်စေနာရီကများစွာဖြစ်မျက်စိတမီနေရတဲ့ပြည့်လို့ခေါ်ဆိုအပ်တဲ့အချိန်ကာလအတွင်းမှာအကျင်ကလေးသိမ့်တဲ့ချီပြီးဖြစ်နိုင်တဲ့ဒီစေနာရီတက်ကနေရင်ရက်ဆက်လို့လို့ဒီလိုအစဉ်တည်းမြင်မှနေတဲ့ကုသိုလ်စေနာရီဇက်တက်ဖြစ်ခဲ့မယ်ဆိုရင်မျက်ပေါင်းများစွာလာပေါင်းများစွာနှစ်ပေါင်းများစွာဆိုရင်ကုသိုလ်စိတ်တို့ပါဒီဘလောက်များမယ်ဆိုတာခံမှန်းကြည့်ပြီးတော့နော်ဒီကုသိုလ်တွေကဒုတိယကြီးမားလာတဲ့အချိန်ခါမှာဒီကုသိုလ်တွေကကုသိုလ်တွေထဲမှာတည်ရှိနေတဲ့ဇောခုနှစ်ခြင်းအနဲ့ပထမဆုံးစေတနာတို့ကနေပြီးတော့ဒီဘဝမှာအသက်ရှင်ခြင်းဆိုတဲ့အကျိုးတရားတွေကိုတည့်ရဖြစ်ပေါ်စေတယ်။ဒါကြောင့်တမဏိမယံပြမဏိအဋ္ဌိကိစ္စဝဏိဘကေယသနကေတလိတ်တေအန္ဒီနာဘန္ဒီနာအဘိတဗယာမတတမဟိအမန္တဟရဏမိယရေမယံငါတို့သည်တမနေသတမနာအမည်ရှိတဲ့တရကောင်းတို့ကို၎င်းယမနေသပြမနာအမည်ရှိတဲ့တရကောင်းတို့ကို၎င်းအဋ္ဌိကိစ္စခရီးသောတမန်တို့ကို၎င်းဝဏိဘကိစ္စဘုံတော်ရာဇကာတို့ကို၎င်းယသနကိစ္စသူတော်သားတို့ကို၎င်းဒလိဒိသသူစီရဲ့တို့ကို၎င်းအန္ဒီနာသထမင်းပြေ၎င်းပန္နိနာသအဖျော်ယမကဖြင့်၎င်းအဘိဓဗယမနှစ်သက်ကျင်းတော်အောင်ပြုစုလုပ်ကျင်းကြပါကုန်၏တတမဟိထို့ကြောင့်ပင်လည်းအမှန်အမှန်ကံကတို့၏ကုလေအမျိုးအနွယ်၌တဟရာငယ်ငယ်လူနေတည်တဲ့ပုဂ္ဂိုလ်တို့သည်နာမီရိပေတော်မှမတည်ခြင်းမပြည့်စည်ကြပါကုန်ကံဤတွေကိုဆက်ပြီးနေတာနော်ကံဤကိုဇက်တဲ့ကုသိုလ်ကောင်းမှုကံဤကိုဇက်တဲ့လုပ်နေတဲ့အတွက်ဒီကံဤတဲ့ကပရမဇောစေတနာကအကျိုးပေးနေတယ်အတိတ်ကကံဒီကိုအထောက်ကိုပြုလာအောင်တရားခင်းပေးတဲ့ကဲ့သို့ကုသိုလ်ကံအရှင်အဝါဒီအကောင်းလာအောင်ပြုစုပါမှာကောင်းတဲ့ကံဒီကိုတက်ခတ်တက်ခတ်စီးပူနေကြတယ်ယောတရားမှာ
ตะโกดะญะดิอคังกะตึกอากองนี่ยินพระยวากะตะโกดะญะดิกะดียวากะวนล้วยดะโลยวาดิยามาตะโกดะญะมาชีบูยวากะนี่กะเอ็นอัตตึกดิตรองกองนี่ดิဖြစ်လို့เอ็นอัตตึกกองนี่ยินพระกะตะโกดะญะดิဝင်ဖို့ရန်ခက်ခဲတယ်လို့ပဲအလားတူပဲတန်တဝန်တို့ရဲ့ယုံနံတန်တန်အရှင်မှာအဂုတ္တရာဒီကလွှမ်းခြုံထားပြီဆိုရင် တခုတည်းများနဲ့ဒုနေတဲ့အတိတ်ကအကုသိုလ်ကံဒီကဝင်ရောက်ပြီးအကျိုးပေးဖို့ရန်လမ်းဖွင့်ထားတယ်လို့ဖြစ်သွားတယ်အခွင့်သာသွားတယ်တတ္တဝတုရဲ့တန်တမ်းမှာကုသိုလ်ကံဒီကဇက်တက်ဖြစ်နေပြီဆိုရင်တော့အတိတ်ကအကျိုးပေးဖို့ရန်ဇောင်းဆိုင်နေသလိုဖြစ်နေတဲ့အကုသိုလ်ကံဒီကယောဂံတည်းများအကုသိုလ်ကံဒီမရှိတဲ့အတွက်ဝင်ရောက်ပြီးအကျိုးပေးဖို့ရန်အလွန်ခက်ခဲသွားတယ်ဒါကြောင့်မကောင်းတဲ့အ
ကျုပ်ဘာရပါလေသို့တော်အလွန်ဆိုရင်တက်မြက်လာတဲ့အကုသိုလ်ကံဖြစ်ခဲ့ရင်တော့ဝေကောအောင်တမ်းမြဖို့ရန်အတွက်အလွန်ခက်ခဲတယ်ကိုဖျားကြီးရဲ့ဝိဘ္ဗတော်ပုံစံမဲ့နော်ကဲနောက်အသက်ရှင်နေတတ်တဲ့ကျင့်ပရိပတ်တွေကိုဆက်ပြီးတော့ဘုံနာကြီးကနေဒိသာဘာမောက္ခဆရာကြီးကိုဆက်ပြီးပြောပြန်တယ်ဘယ်လိုလဲ မယင်သာပရိယနာတိကမ္မမအမေသာပရိယနာတိကမ္မတိအိညာတရာတာဟိပြမစရိယံစရမဒတ္တမဟိအာမန္တဟရဏမိယရေမယင်ပြမနာအာစရိယတိသာဘာမောက္ခဆရာကြီးမြင်းစငါတို့သည်လည်းဖဲ့ပရိယံမယအိရှင်မကိုနာတိကမ္မမလွန်ကျွေးမကျင်ကြပါကုန် အမေသာငါတို့ကိုလည်းပဲပရိယအိရှင်မတို့သည်နာတိကမ္မတိလွန်ကျွေးမကျင်ကြပါကုန်အမျိုးသားကလည်းအမျိုးသမီးကိုလွန်ကျွေးပြီးတော့ဘယ်တော့မှမကျင်ဘူးအမျိုးသမီးကလည်းအမျိုးသားကိုကြော်လွန်လွန်မြောက်ပြီးတော့ဘယ်တော့မှမကျင်ကြဘူးဘာပြောတာလဲအညာတရာတဟိတိတာအတ္တနောပရိယဒပိတဝသေတာအိခိတုပြမစရိယံစရာမအမကံပရိယမိသေတာဘူရိသေတုဧဝမေဝဝတ္တန္တိ မယင်းစံငါတို့ဒီလည်းပဲပရိယအင်ရှင်မကိုနာတိကမ္မမလွန်ကျွေးမကျင်ကြပါကုန်အမေစံငါတို့ကိုလည်းပဲပရိယအင်ရှင်မတို့ကနာတိကမ္မတင်လွန်ကျွေးမကျင်ကြပါကုန်သာဟိထိုအင်ရှင်မအင်ရှင်ယောက်ျားတို့မှအညတရာကျင်ထား၍ယမန်စရိယံမြတ်သောအကျင့်ကိုသရမငါတို့ကြည်ကြံကြုံကိုပွားများအထောက်ကြပါကုန်ဤအသက်ရှင်သေးတစ်ခုပဲနော် ဘာပြောကြည့်လဲဆိုတော့မိမိရဲ့အင်ရှင်မတွေကိုထားပြီးတော့အချမ်းအမျိုးသမီးတို့နဲ့ဘယ်တော့မှဖောက်ပြခြင်းမရှိဘူး။ညီမစရိယခေါ်တဲ့မြတ်သောကြည့်ဖို့မေတ္တာအမှုမှရှောင်ခြင်းဆိုတဲ့မြတ်သောကြည့်ဖို့ကိုတို့ကြည့်နေ။အလားတူပဲငါတို့ရဲ့အင်ရှင်မတွေကလည်းအချမ်းအချယောက်ျားတွေအပေါ်နဲ့ဘယ်တော့မှဖောက်ပြမှုမရှိဘူး။ညီမစရိယခေါ်တဲ့မြတ်သောအကျင့်မေတ္တာအမှုမှရှောင်ခြင်းဆိုတဲ့ကျင့်ကို
အမှန်အမှန်ကံကတော့ဤကုလေအမျိုးအနွယ်၌တဟရာငယ်ရွနုနေကြကုန်သောသူတို့သည်နာမီရေမတိခြင်းမပျက်စီးကြပါကုန်။ဘာမှမဆိုင်ဘူးလို့တော့မထင်နဲ့နော်။ဒီကာမဂုဏ်ကိစ္စကတရားတော်တို့ရဲ့ဘယ်တန်းကိုဒုစီတတ်တယ်ဆိုတာဒီနေ့ခေတ်ပညာရှင်တွေလည်းလက်ခံနေကြပါနော်။ကာမဂုဏ်လုံးကျူးလိုက်စားနေတဲ့ပုဂ္ဂိုလ်ကြီးအသက်မတော်ကြဘူးလား။ ဖက်တဲ့သိလိုက်စားပါမြင်ရင်တော့အသက်ဒုတဲ့သဘောရှိပါနော်အသက်ဒုစီတတ်တဲ့ကျိုးအနေနဲ့ဟောဒီကျိုးတခုလည်းပါနေတယ်အလားတူပဲအသက်ရှည်စီတတ်တဲ့ကျိုးအနေနဲ့ဟောလည်းဒီကျိုးတခုပါနေတယ်ဘာကြောင့်ဆိုတာကိုနောက်ဂါထာနဲ့ဆက်ဆက်ပြီးနာကြကြီးမှာပို့ပြီးနားလည်မယ်နော်အဲ့ဒါနောက်ဂါထာတွေကြတော့ဘုန်းကြီးထပ်ပြီးပြောပါမယ်ကဲနောက်အသက်ရှည်စီတခုထပ်ပြီးပြောပြန်တယ် ပါဏာတိပါဒဝိရမမတ္တပိလောကေအဋ္ဌိနပရိဟုဇယမအမစ္စပါနောဘိမုဒ္ဒပနာမတ္တသမာဟိအာမန္တဟရဏမိယရေအသက်ရှည်ခြင်းကိုမိနေတဲ့အတွက်တို့အမျိုးအနွယ်ရဲ့အသက်ရှည်ခြင်းထဲမှာအလွန်အရေးကြီးတဲ့ဒုစရိယဆေဘာတွေကတရားလေးခုကိုထပ်ပြီးပြောပြန်တယ်ဘယ်လိုလဲအာသရိယတိသဘာမောခဆေယမြန်ငါတို့သည် သဘေခန္ဓာကောင်းသောမယံငါတို့သည်ပါဏတိပါဒသူတကုသဖြာခြင်းမှာဝိရမမှာရှောင်ကျင်ကြပါကုန်၏ဘာဖြစ်လို့လဲသူတတချင်းသည်သူတကုတွောအောင်လှုပ်ထားနေတူတယ်
ဘုရားရဲ့အသက်ကိုတိုးတော့လုံနေတဲ့ဒီအဂုတ္တကံကအကျိုးပေးတဲ့အရှင်ခံမှာထိုးသမားကိုတပ်ဖြတ်မဲ့ပုဂ္ဂိုလ်တွေကအသင်သက်ပေါ်မလာဘူးလားပေါ်လာတယ်ပေါ်လာတဲ့အသက်ထိုးသမားဒီအသက်တိုးမတော်ဘူးလားသို့တော်တယ်သူတို့ဘာကိုအသက်တိုးအောင်ပြုလုပ်ခဲ့တဲ့ဒီအဂုတ္တကံကဒီအဂုတ္တကံကိုလွန်ကျွတ်နေတဲ့တရားကိုလည်းတဖန်ပြန်ပြီးအသက်တိုးအောင်တည်ထောင်ဖန်ဆင်းပေးတယ်ဒါကအသက်တို
ကိုယ်တိုင်ကိုယ်တိုင်ငါခတ်သိကုန်တော့ငါတို့ဒီကဘာနာတိဘာသာတို့အသက်ကိုယ်တိုင်ချင်းမှဝိရမမှာရှောင်ကျင်ကြပါကုန်ဤသူတို့တမျိုးတွေလုံးတမျိုးလုံးတွေပါလုံးတမျိုးလုံးပြီးနေတစ်ခုလုံးမှရှိတယ်ပုဂ္ဂိုလ်ကြီးဆိုကြသူတဲ့ကဘလို့မှမတတ်ကြဘူးလက်ချင်းမှအလုံးရှောင်ကျင်နေဆိုတော့သူတို့ဘာကိုအသက်ရှေးအောင်ယနေ့တလအဖြစ်ဘေးမဲ့အလှူကြီးကိုပေးနေတာနဲ့မတူဘူးလားအဘိယဒါနကိုခေါ်
dana deku be. Ayo lo be me alu dana ni deku be lagi jadi huda ajang jauh. Lo bani ada siapa dulu mimi lo malah ada masih aku lah siapa ni? Ada siapa lagi be? No. Ilo ada siapa ni selalu sih no. Lo bani ada ni ngari kon dah siapa siapa sura. Di lo ngam juga macam jenis ni bula. Macam jenis ni no tadi saja no. Asriya dita bambukha siya miyanga dhoti tabi khatin kono miyanga dhoti Panari bada dhuta gota chifma virma ma shang jen java go yi Logi loka nai adena asinti kono phi jifu zama bi adyatruvaya osa go Pariwusiya ma shang jen java go yi Pariwusiya ma yungi dhipa chifma shang jen java go yi Duruva asini kono fi jivu sama bire duruva ya sisi osa golebe Madhyado nila fi yujifa shangjinja vare Sina kisa no? Sisi osa lo khosu adya dame gama otu asusuri mimiro lola dongta lo dhimbe khare jisiva Eri vishiri ko Kankaya joko dhava yonji nire dhradiyari bhyatan lare achinkama miyato asukam bhukuri nele chongyete achinkha jama thokmiro lujende dhradiyasura bhojim bhodapa. Jilo chune sase susamthare bishireko matiya dhufe bhukuka labi dhimbabhi soye dhimbabhi khayare osa shema ragamigo achinkham biro abbu miriye laumyeke dhanjako makhaya bula khayama. Wibhidin dara kore sinilu phobhyabhu dhoda mithiye long yate dhanne makhayabhu la Khayame abhuri along khaniyate dhibhoko dhau Kata ma dhonaimu la Dhonaimu na Loka ma dhichu jali pare bishiri Atyam piyo bira nalong yoga ne pshakane songdhore bhokuri mishivu la Sitare Di abhumi asinjo dhafenda bhokuri atta dhore Turubha mishivu madhya yujin di Durubhago adha dho ambilu thane madhu gula ture. Durubhago adha dho ambilu thane bhogo di mimi adha dho boya ajaung diya dhego di dhom phase nirane madhu gula ture. Taja pongi gharo tacho yin nire dhvayari shikhaira. Hekani minu bhalo nile nenero meyare. Minu yore madhuji sukhaude lo mire lo ngajare. Hongla hongde pya. Minu abhaya dhvaya lepa diro mowene no. Khadiri nere dhobe biole yare. Bunyi apa? Jaga dong ni orang teruk. Asli tu kul labi ni. Orang maju tu bom ni asli dah nak jilo. Si kau ni minum ngan luji lu kampi ni jilo jare. Mama biar. Minum lepas dia minum ni no. Lepas jual ya, no? Abang bawa yang lepas jumir aje kama. Di kani ka aju biru bapil lah. Dulu bani ko ada dua jilo kere. Di aku tu ganga mimi ko ada madosi pula. Dosi le dah tadi sih jah, no? Kuih saya sendiri sih barek. Ganga ni aju ni, no? Saja. Mayangadu-di-dabhi-khadi-o-do-lo-so-gong-da-mayangadu-di Panari-bada-du-sa-gota-chi-ma-vir-ma-ma-shang-chin-ja-va-go-i Logi-loka-dai-adhi-na-asin-di-gono-phi-ji-vi-u-swa-ma-bi-adhi-ru-va-ya-u-sa-go-le-ve Pari-bu-si-ya-ma-yung-yin-di-bai-chi-ma-shang-chin-ja-va-go-i Kao-ne-jian-wa-lo-ma-bion-hai-mu-la Bion-hai-ma-re-di-na-ku-ve-loka-ma-shang-ji-da-ma Luri-tiro-mya-mya-ma-chan-da-hai-mu-la Sikchandahu, chikwanele, no? Nadaku. Ame sabadhinde gudandongi maj.
ပရိဝဇ္ဇာမှာရှောင်ကျင်ကြပါကုန်၏ ဒီနေ့မတော်တော့တဲ့ပုဂ္ဂိုလ်တွေဟာအသက်ရှိဖို့ရန်အတွက်အကြောင်းတစ်ခုလည်းဖြစ်ပေါ်မလာဘူးလားဖြစ်ပေါ်လာတယ်နောက်တစ်ခုမူတာဘုံချွေးဖို့ပြန်မမှန်ကန်သောမူတာစကားကိုနောပြီးပနာမမပြောဆိုကြပါကုန်ချွေးဖို့ပြန်မမှန်ကန်တဲ့စကားလည်းတို့ဘယ်တော့မှမပြောဘူးအဲ့ဒီလိုမပြောခြင်းဒီအသက်ရှိခြင်းအကြောင်းတစ်ခုဖြစ်တယ်ဘယ်လိုများဆက်ဆံနေသလဲနည်းနည်းလေးစဉ်းစားကြည့်နော်ပုဂ္ဂိုလ်တယ
ဒါကြောင့်သရဝနေကဘုဒ္ဓဆက်ကပြောနေခြင်းဒီဘာမှမဖြစ်ဘူးဒီလိုမထင်နဲ့အသက်တိုးစင်တတ်တဲ့ရှိတွေကိုစနစ်တကျဂုံတိတ်ခါရှိရှိနဲ့သဘောကလေးဟိုင်မှာထိုင်ပြီးတော့ပေါ်ဆက်နေတာဟုတ်ကလားဟမ်ဒါပဲဒကာကြီးတွေဒီမကြီးတွေကပြုံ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 နဲ့မှုသားတွေပြောတတ်ကြလုံးလို့ဘုန်းကြီးကဒီစကားပြောရပါနော်အိန္ဒိယရဂုံတိတ်ခါရှိရှိနဲ့သဘောကလေးဟိုင်ကိုကြာကြာနာနာထိုင်ပြီးကောင်းက
ဟမ်မမြင်ဘူးရင်တော့မှန်နဲ့တွားကြည့်ပါဘုန်းကြီးတိုက်တွန်းနေတယ်နော်ဟုတ်တယ်မလားမှန်နဲ့တွားကြည့်ရင်တော့ကောင်းကောင်းတွေးနိုင်တဲ့သဘောရှိပါတယ်နော်ဒါကြောင့်အသက်ရှင်စီတတ်တဲ့ဆေးလေးတွေပါဒီဆေးလေးကိုကျွန်တော်တို့တတ်တော့နေပါတယ်ဆိုတာကိုဘုန်းနာကြီးကနိဗ္ဗာန်ပမောက္ခဆရာကြီးကိုပြန်ပြောနေတယ်နော်ဒါကြောင့်တပိခတိကုန်သောမယံကျွန်းတော်မျိုးတို့ဒီကဗာဏဏိပါတသုတေကိုတန်ခြင်းမှဝိရမမရှောင်ကျင်ကြပါကုန်၏လောကီလောက၌အတိနအရှင်ဒီကုန်လို့ဖြင့်မပေးအပ်တဲ့သူဘရဲ့ဥစ္စာကိုလည်းပဲပရိဝဇိယမှာယူငင်သိမ့်ပိုင်ခြင်းမှရှောင်ကျင်ကြပါကုန်၏အမိစ္ဆဘာတိတကုန်ဟူဝိသတ်တော်ခြင်းမှလည်းပဲပရိဝဇိယမှာရှောင်ကျင်ကြပါကုန်၏မူတာခြင်းဖောက်ပြမမှန်ကန်တဲ့ဘုရားစကားကိုလည်းပဲနောဘိမနာမှဘယ်တော့မှမပြောဆိုကြပါကုန်တတမဟိထို့ကြောင့်ပင်လင်းအမအမကံကျွန်တော်မျိုးတို့ဤကုလေအမျိုးအနွယ်၌တဟရငရွယ်နုနေနည်းတဲ့ပုဂ္ဂိုလ်တို့သည်နမီရေဘယ်တော့မှမတည်ခြင်းမပြည့်စည်ကြပါကုန်ဘယ်နဲ့တော့ဒီကအကြီးတွေမကောင်းဘူးလားသင်ကောင်းတယ်အသက်ရှည်သေးလေးတွေပဲပတ်စံဘယ်နှပြားများကုန်လဲမကောင်းဘူးမကောင်းဘူးနော်ကဲနောက်တစ်ခုအသက်ရှင်ရင်းနဲ့ပတ်သက်ပြီးတော့ဘုန်းနာကြီးကနေတိတာပမောက္ခဆရာကြီးကိုထပ်ပြီးပြောပြန်တယ်။ပိဋကတုဝိဇာယရေသုဒ္ဓမာတုမေတာဝီနောဟောတိဘုဒ္ဓပညာဘဟုသုဒ္ဓဝိရဟုနာသာဟောတိတတမဟိအာမန္တဟရနာမယရေ။အာစရိယတိတာပမောက္ခဆရာကြီးပိဋကတုသုဒ္ဓမာတုသုဒ္ဓမာတုကိုယ်ကြီးဒီလာချွန်းစင်းတဲ့အမျိုးသမီးတို့၌ဣဒ္ဓသူထောတယရဏတို့သည်ဝေစီစီဧကံအမှန်အဖြစ်ဇာယရေမွေးဖွားဖြစ်လာကြပါကုန်၏တေထောတတုငယ်တို့သည်ကဝေစီစီဧကံအမှန်အဖြစ်မေတ္တာဝိနောပညာရှိတဲ့ပုဂ္ဂိုလ်တို့သည်ဟွန်တည်ဖြစ်ကြပါကုန်၏ဘုဟုတပညာမြေကြီးတို့ပမကြီးကျေပြန်ပြောတဲ့ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်တို့သည်ဟွန်တည်ဖြစ်ကြပါကုန်၏စဉ်းစားကြည့်သားနော်သုဒ္ဓမာတုကိုအထက်ကရာဆရာတော်ကသုဒ္ဓမာတုဒီသုသီလသူဥဒ္ဓမိတ်ထီသူဒီလိုဖွင့်ထားတယ်။သူသီလသူကိုကျင့်သီလကောင်းမွန်စင်ကြဲကြကုန်သောဥဒ္ဓမိတ်ထီသူမြင့်မြတ်တဲ့အမျိုးသမီးတို့၌ကိုကျင့်သီလတွေဖြူစင်ပြီးမြင့်မြတ်တဲ့စိတ်ဓာတ်ရှိတဲ့အမျိုးသမီးတွေကိုမှီတွဲပြီးဖြစ်ပေါ်လာတဲ့သာယရဏတွေဘာပြောတာလဲ။ဣဒံဥဒ္ဓံဟောတိဒီလိုဆိုလိုတာပါယေဣဒ္ဓတုတမ္ပန္နသီလတုဥဒ္ဓမိတိတုအမဂံဗုဒ္ဓဇာယတိတေမိဒဝိနောတိအေဟံပကရဟောတိကုတောတေတံအန္တရမရဏတတမဘိအမဂကုလေတဟရဏမရန္တိယေအကျဉ်သယရဏသမုယရဏတုတိကဣဒ္ဓတုတမ္ပန္နသီလတုဥဒ္ဓမိတိတုသောဖြူစီ
ဤသို့စင်ကြသောဘုရင်တိလာရှိကြကုန်သောမြင့်မြတ်သောအမြတ်သမီးတို့၌အမဂင်္ဂါတို့၏ဘုဒ္ဓအရှင်သာယရဏသူယရဏတို့သည်ဇာယတိမွေးဖောက်ဤသို့သာယရဏတို့သည်မေနောဤကျေသောပညာရှိတဲ့ပုဂ္ဂိုလ်တို့သည် ဟောဒီဖြစ်ကြလေကိုဤမိသားဝိနောဒီအေဝံပကာရာကြီးကျယ်တဲ့ပညာရှိတဲ့ဤသောမြားများသောတကုအာနိသင်ရှိတဲ့သူတော်ကောင်းတို့ဒီပုံဒီဟောဒီဖြစ်ပေါ်ဖြစ်လာကြလေကိုဤဒေသန္တောသနာသမီးရဏတို့ဤတန်တန်၌အန္တရာဒတ္တမပြင်းမီစံကြကာလ၌မရဏံတိကျပြစီရခြင်းဒီကကုတော့အပေမှာရှိနိုင်ပါအနိသတ္တမဟိထို့ကြောင့်လည်းပဲအမှန်ကန်ကာတို့ဤကိုယ်လေးအမျိုးအနွယ်၌တဟရာငရွယ်နုနယ်တဲ့ပုဂ္ဂိုလ်တို့ဒီနမ
တရားတရားရောက်ကြတယ်တရားတရားအမျိုးသမီးတွေနဲ့လွန်ကျွေးခြင်းဆိုတဲ့ကျင့်ဟောကိုမကျင့်မဲ့မြတ်စွာဘုရားခေါ်တဲ့မြတ်တော်ကျင့်ဟောကိုသာကျင့်ခဲ့ကြတယ်စိတ်ထားဖြူစင်းနေတယ်ဒါကတစ်ချက်ဒီအဘိမာစရိယသိခာဘုရားလားဆိုတော့မကသေးဘူးသူတိုင်းတရားဆေမကိုစရိတဲ့ကြတယ်ဒါရင်လားဆိုတော့မကသေးဘူးဗမာတိတိသူကျင့်ဆေမတဲ့မှာအကျိုးဝင်နေတဲ့ဒိဋ္ဌိကမ္မခေါ်တဲ့ ကမ္မတက္ကရာတမ္မာတိဋ္ဌိဉာဏ်ဤနဲ့ပြည့်စုံနေကြပြန်တယ်အဲဒီလိုဉာဏ်ပညာတွေနဲ့ပြည့်စုံပြီးကိုကျင့်သီလဖြူစင်နေတဲ့ပုဂ္ဂိုလ်တွေကမိမိတို့ရဲ့စိတ်ဓာတ်ကိုဒါနဆိုတဲ့ကုသိုလ်စေတနာတို့ဖြင့်ထုံမှန်းပြီးပေးလိုက်ပြန်တယ်ကိုကျင့်သီလကသီလကလည်းဖြူစင်တယ်သမထဝိပဿနာရည်စင်တို့ဖြင့်ဒိဋ္ဌိစုကမ္မတမ္မာကမ္မတက္ကရာတမ္မာတိဋ္ဌိဉာဏ်ဤကိုလည်းအောင်ကျူး
so that my you need it, you want that, you go sing it on sing it to the entire. Dana Jin and Tomanta later, Drury, Landa Magudo Zosi, as in Yaga, Zeta Pinibi. Any good of Zosi, as in Yago, Nagamatama, let me shoot a Bogori, Jara, Nalebar. Nyanjina Gudori, Nyamashina Gudori, Chita. Rumaga, Gama Dagra, Dama Diki, Nya, and say anti Yashi Tare, Sura Nyamashimula, Nyanjinire. Nyanjinire, good of Yari Vijinja, Migro, Banda, Nyanjinire, good of Sigda, Dizendega, some of Japshin. Any Dagwega, Bayerna, Domirana, Dogu, Kusepa. Magone, Migin, Pagino, Banda, Magone, Yoga, Winari, Dang, and Minga Dogu, Kuset, the Bo Chitlo. Gone and sing that, gone and good on the end, done with the other, did die another me, Renato, and he goose at what I get the ball. She. Now the need your inbox. Daga Bissupan can go Jorava. A day Ganda Google Lambda Jimmy's Russia. A day Gamagone, Agudo Ganga, a joke bit of me, so ye. Tomagone, Agudo Ganga, a joke bin in debt, Niago Yaw, to Agudo Ganga, both on beer. Uber my hotel of Joker, Lotaga did that old book. Lodaga Dizaga, Gadaba Yasin Letaga, Nibos Nadon Dang Day, Dila Jizin, Bamadi Jizin, Binja Jizin, Nigos, a Shizal of choosing of Chichin Gate, Drogon to Chipar. Tabina Yana Boko Diva, Abona Ida Misdia, Dia Lamu Mide, Adre Ida Misdia, Yadiga, Loso Lido, Yahana Boko Roya, Yangana Boko Adre, Luran Lide, Swami Sisure, Yahana Boko Roya, Lalaba Gokasike. The Abudo Ganga, Yaya on Bosom Bide. အဘုဒ္ဓကငရဲ့ရအောင်ပို့ဆောင်ပြီးတဲ့အချိန်ခါမှာသူငရဲ့ကလွတ်လာတော့လေအဘုဒ္ဓကအကျွေးလေးကမကုံသေးတော့ဒီကံကအကျိုးပေးခြင်းတော့ဘယ်ရောက်အောင်သူ့ပို့ပေးလိုက်လဲတငါရရအောင်ပို့ပေးလိုက်သူတို့ဘာကငမခေါင်းပါအောင်ပြုလုပ်ခဲ့တယ်ဒီအဘုဒ္ဓကငမိမိငမ်းပြတ်မဲ့နေရာကိုရောက်အောင်ပို့ပေးတယ်နော်အဲ့ဒီပုံစံအတိုင်းနဲ့မကောင်းတဲ့ကံဒီကိုထူထောင်နေတဲ့ပုဂ္ဂိုလ်တန်တန်တို့မက
ရဏကောင်းတဲ့သမီးရဏတွေရောက်အောင်လမ်းတွေကဖွင့်ပေးနေတယ်နော်
ကိုယ်တော်ကောင်းရှိတဲ့နေရာဒီကိုယ်တော်ကောင်းနေထက်ထက်ရောက်လာအောင်ကံဒီကတွန်းဖို့ပြလိုက်တွန်းဖို့ပြလိုက်တဲ့အတွက်မိဘတို့ကလည်းကောင်းတဲ့ကုသိုလ်ကံဒီကိုယ်တော်ထူထောင်နေတယ်ဉာဏ်ရှင်နေတဲ့ကံဒီကိုယ်ထူထောင်နေတယ်ဒါရဏတမိရဏဖြစ်မဲ့ပုဂ္ဂိုလ်ရဲ့ကုသိုလ်ကံဒီကလည်းဒီဉာဏ်ရှင်နေတဲ့ဒါမိဘတွေထံသို့ရောက်အောင်တွန်းဖို့ပြလိုက်နောက်တနည်းနားလည်းအောင်ပြောရင်ပ
တန်ဒီနေခဲ့ရရင်မွေးဖွားလာတဲ့သာသမီဆိုတဲ့ဒီသရဝတိဒီအခြေလေးကြောင့်မှမဖြစ်ဘူးလားဖြစ်ပါအခြေအနေကြောင့်ဖြစ်တဲ့ကံကနေပြီးတော့တွန့်ဖို့ပြေးလိုက်လို့အခြေအနေကြောင့်ရှိတဲ့မိဘဓမ္မသွားပြီးပြိတန်ဒီဒီနေရပြီဆိုရင်မွေးဖွားလာတဲ့ဒီသားတွေသမီးတွေဟာအခြေအနေကြောင့်မှမဖြစ်ဘူးလားဖြစ်တယ်ဒါဟာလောကမှာမတင်ရှားဘူးလားတင်ရှားတယ်အဲ့ဒီတိုင်းပဲပညာရှိတဲ့မိဘတွေထံကိုပညာရှိတဲ့သူတော်ကောင်းတွေရောက်အောင်ပညာရှိတဲ့သူတော်ကောင်းတွေကထူထောင်ခဲ့တဲ့ကံကြီးကတွန့်ဖို့ပြေးလိုက်ဒါကအတိတ်ကြောင့်ပဲအဲဒီတော့အကြောင်းနှစ်ခုဆက်ဆက်လိုက်တဲ့အခါကျတော့မှဘာဖြစ်လာလဲအာစရိယတိသာဘာမောက္ခဆရာကြီးဣဒာတုသုတ်တမတုသို့ကိုချင်းသီလဖြူစင်းနေတဲ့မြင့်မြတ်တဲ့အမျိုးသမီးတို့၌အမဂန်ငါတို့ဤဗုဒ္ဓတရားနာသမီးယရနာတို့သည်ဝေစင်းစေဧကအမအဖြစ်ဇာယရေမွေးဖွားရင်းလမ်းကြလေကုန်၏ဤဗုဒ္ဓတေထုတ္တရဏသမိယရဏတို့သည်ဝေစင်းစေဧကမှအဖြစ်မေတ္တဝိနောပညာရှိတဲ့ပုဂ္ဂိုလ်တို့သည်ဟွန်တီဖြစ်ကြလေကုန်၏ဗဟုတာပညာမြည်ဤသူပမပြံပြောကြီးကျယ်တဲ့ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်တို့သည်ဟွန်တီဖြစ်ကြလေကုန်၏ဒီလိုဆိုရင်သာသမီတွေဉာဏ်ပညာကြီးမားရဲ့အတွက်မိဘတွေနဲ့လည်းမသက်ဆိုင်ဘူးလားသက်ဆိုင်နေတယ်ဘာမှမဆိုင်ဘူးဒီလိုမထင်နဲ့တော့ဒီကောင်ညှက်လိုက်တာနော်သားတွေကိုမလိုက်ထားနဲ့မဲလိုက်ထားနဲ့ရဲလိုက်ထားနဲ့ပုတ်လိုက်ထားနဲ့မရှိဘူးလားလောကကိုသားသားတော်လေးဖြစ်ချင်တယ်ဆိုလို့ရှိရင်မိမိကတော်ဖို့တော့မလိုဘူးလားလိုအပ်နေတယ်ဒါပြင်းနဲ့သိတော့မလိုဘူးတင်တယ်ကိုဖြစ်ရတော့မွေးရင်တော့ငမူးပဲမွေးမှာပဲနော်အရေးချက်ဆိုရင်လည်းပြင်းနေတော့ငမူးတွေမွေးမဲ့ခစ်ပြင်းနေပြီနော်ကဲဒါကြောင့်ဘာဖြစ်လဲဘုဒ္ဓတာဝိရငုဏောသဘုဒ္ဓတဉာဏ်ဖြင့်ဘုဒ္ဓတာဘုဒ္ဓတမြတ်ပြတဲ့သာယရဏသမီးယရဏတို့သည်လိဟွန်တင်ဖြစ်ကြကုန်၏ဝိရဂုဏောဝိဒအမိညာတဲ့ကျန်းတော်ကိုတမ်းလောက်တဲ့ပုဂ္ဂိုလ်တို့သည်လိဟွန်တင်ဖြစ်ကြလေကုန်၏မိဘတွေကိုယ်တိုင်ကမေရင်သုံးဘုံတစ်ဖက်ကန်ခတ်နေတဲ့အတွက်သာယရဏသမီးယရဏတွေလည်းမေရင်သုံးဘုံတစ်ဖက်ကန်ခတ်ဖို့ရန်အတွက်အလွန်ကြီးခက်ခဲအောင်မလားမခက်ခဲတော့ဘူးမိဘကဆရာဝန်ဖြစ်ရင်တာယရဏသမီးယရဏတွေဆရာဝန်ဖြစ်ဖို့နိကတ်တယ်။မိဘကကျောင်းဆရာဖြစ်ခဲ့ရင်တာယရဏသမီးယရဏတွေကျောင်းဆရာဖြစ်ဖို့လည်းနိကတ်တယ်။မိဘကဂုဏတတိဖြစ်ခဲ့ရင်တာယရဏသမီးယရဏကလည်းလိမ္မာခဲ့မယ်ဆိုရင်တော့ဂုဏတတိဖြစ်ဖို့တော့မနိကတ်ဘူးလား။နိကတ်တယ်နော်။ဘာဖြစ်လို့လဲ။ဒီကံတွေကဒီလိုနိကတ်အောင်ပို့ဆောင်ပေးနေတယ်။မိဘတဲ့ကံကအကျိုးပေးတော့မယ်ဆိုရင်ဒီကံနဲ့လျောညီနေတဲ့နေရာကိုရောက်အောင်ဒီကံကပို့ဆောင်ပေးတာပါနော်ဉာဏ်ဖြစ်နေတဲ့ကံရှိရင်ဉာဏ်ဖြစ်နေတဲ့နေရာကိုရောက်အောင်ပို့ဆောင်ပေးတယ်လူစည်းရဖြစ်နေတဲ့ကံကလူစည်းရဖြစ်နေတဲ့နေရာမျိုးကိုရောက်အောင်ပို့ဆောင်ပေးတယ်ချမ်းသာလူချမ်းသာဖြစ်စေတဲ့ကံကလည်းလူချမ်းသာဖြစ်နေတဲ့နေရာကိုရောက်အောင်ပို့ဆောင်ပေးနေတယ်နော်ဒါကြောင့်အတိတ်ကကံနဲ့ပစ္စုပန်ကံနှစ်ခုပေါင်းစပ်တဲ့အချိန်ခါကျမှသရဝတိဟာအစဉ်တည်းမြင်မနေတဲ့သရတော်ကောင်းတွေမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်နော်ဒီချက်ကိုရည်ရွယ်ပြီးတော့ခုဘုံသားကြီးကပြောနေတယ်အာစရိယတိသာဘမောခဇယဣဒ္ဓတုသုတ္တမာတုထိုကိုချင်းသီလဖြူစင်းနေတဲ့မောမြတ်သောစိတ်ဓာတ်ရှိတဲ့အမျိုးသမီးတို့၌အမဂန်ငါတို့ဤဗုဒ္ဓတရားရဏသမီးယရဏတို့သည်ဇာယရေမွေးဖွားဖြင့်လာကြပါကုန်၏ဒီထွန်းသားယရဏသမီးယရဏတို့သည်ဝေစင်သည့်ဧကအမှန်အဖြစ်မေတ္တာဝိနောဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်တို့သည်ဟွန်တင်းဖြစ်ကြပါကုန်၏ဘ ഹു တာပညာမြေကြီးတို့ပမာကြီးကျယ်ပြန်ပြောတဲ့ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်တို့သည်ဟွန်တင်းဖြစ်ကြပါကုန်၏ဘုသူတာအကြအမြင်ဘုသူတာများပြားတဲ့သာယရဏသမီးယရဏတို့သည်လည်းဟွန်တင်းဖြစ်ကြပါကုန်၏ဝိရဂုဏောပိရိသောဘုဂောတစ်ဖက်ကံခတ်တက်မြောက်အောင်တမ်းမြောက်ကြတဲ့သာယနာသမီးရနာတို့သည်လီဟွန်တင်ဖြစ်ကြပါကုန်၏တတ္တမယီထို့ကြောင့်ပင်လည်းအမကံငါတို့၏ကုလေအမျိုးအနွယ်၌ဒဟရာငရေနုနေနေတဲ့သာယနာသမီးရနာတို့သည်နာမီရေပေတော်မှမတည်ခြင်းမပြည့်စည်ကြပါကုန်မကောင်းဘူးလားသ
ဒီအင်္ဂယတ်တွေကိုကြည့်လိုက်ရင်ကိုကြည့်သီလအဘောမှာတော်များများအခြေစိတ်နေတယ်လို့တော့မပြောနိုင်ဘူးလားပြောနိုင်တယ်ဒီကိုကြည့်သီလတွေကအတိတ်ကကောင်းနေတဲ့ကုသိုလ်ကံတွေကိုအကျိုးပေးဝင်ရအတွက်ဒါခင်းပေးနေတာလည်းမတူဘူးလားယူနေလေလာပါလာပါဆိုပြီးဖိတ်ခေါ်တကယ်တော့ဖြစ်တယ်မသူတော်တွေမလာနိုင်အောင်လည်းတားထားတယ်သူတော်ကောင်းတွေမိမိတို့တန်တန်ရောက်ရှိလာအောင်လည်းဖန်တီးမပေးဘူးလားဖန်တီးပေးတယ်ဒ
ကောင်းတဲ့နိုင်ရဏသမီးရဏဒီကကောင်းတဲ့ကံကအကျိုးပေးခွင့်ရနေတဲ့နိုင်ရဏသမီးရဏဒီကသူတို့ထံသို့ဆိုင်ဆိုင်ငယ်ငယ်ကြီးရောက်မလာဘူးလားရောက်လာတယ်နော်ကဲနောက်တဲ့အသက်ရှင်ရှင်တခုထပ်ပြီးပြောပြနေမာနာမီတာဇဗဂိနိဗ္ဗာန်တရောဇဗုဒ္ဓဇဒါရဇမယံဇတဗေဓမ္မံစရမံပရလောကဟိတုတတ္တမဟိအာမန္တဟရဏမိရေ မန္တဇာမိတိလကောပိဒါသအဖတိလကောပဂိနိဇာအမညမတိလကောဘဒ္ဒရောဇာအကိုညီတိလကောပုဒ္ဒါဇာသာယရဏသမီးယရဏတို့တိလကောဒါရဇာမယအင်းရှင်မတို့တိလကောမယံဇတဗေငါတို့ခတ်သိဥဒ္ဒုံလုံးဆောင်တို့သူတို့တိလည်းပဲပရလောကဟိတုတမလုံးလောကတိဟုသောအကြောင်းကြောင့်ဓမ္မံသူတိုင်းစေဘာမြတ်တရားကိုစရာမှာကြည်ကြံကြောကိုပွားများအထောက်ကြပါကိုဤ တတမဟိထို့ကြောင့်ဘိနိအမံသာအမံအမံကံကားတို့ဤကုလေမျိုးနွယ်၌ဒဟရာငယ်ရွယ်နုနယ်နေတဲ့ပုဂ္ဂိုလ်တို့သည်နမိယရီဘေတော်မှမတိကျမပြည့်စုံကြပါကုန်သူတိုင်းစေဘာမြတ်တရားတွေကိုတို့ကျင့်နေကျင့်နေခြင်းခါမှာအမေကလည်းကျင့်နေအဖေကလည်းကျင့်နေအမကလည်းကျင့်နေညီမကလည်းကျင့်နေအကိုကလည်းကျင့်နေညီကလည်းကျင့်နေဒါတွေကလည်းကျင့်နေသမီးတွေကလည်းကျင့်နေအင်းရှင်မတွေကလည်းကျင့်ကြတယ်ဘာကျန်သေးလဲ ဟမ်ဘာမြင်ကြနေလဲမကြင်တော့ဘူးအိမ်တိုင်းအိမ်တိုင်းမှာရှိတဲ့လူတိုင်းအလုံးကကြင်ကြပါတယ်စဉ်းစားကြည့်လားနော်ဘယ်လောက်ချမ်းသာမလဲတရားလုံးပဲနော်တရားလုံးတစ်စွေလုံးတစ်မျိုးလုံးတစ်နယ်လုံးဒီလိုသာကြင်ကြမယ်ဆိုရင်စိတ်အေးချမ်းမှုချမ်းသာဒုက္ခကြီးတွေမရနိုင်ဘူးလားမရနိုင်နဲ့ အဲ့ဒါဒီလိုကျင့်တဲ့အပိုင်းမှာအကုန်လုံးကျင့်လိုက်တော့ဘာအတွက်ဘာတွေကျင့်တယ်လို့မေးတော့သုဒ္ဓရိုက်ဆေဘကိုပဲကျင့်ပါတယ်ဒါပြည့်တဲ့ဒီညမှာသုဒ္ဓရိုက်ဆေဘကိုကျင့်တာကပိဿုပ္ပန်လောကကြီးပွားတွတ်တည်ရေးနေတာပါကနောင်သာသနာလောကတိဟုသောအကြောင်းကြောင့်လည်းတို့ကျင့်တယ်ပိဿုပ္ပန်အကြောင်းတသက်တည်းဟုတ်သလားမဟုတ်ဘူးပရလောကဟိတုခေါ်တဲ့နောင်တမနောလောကအကြောင်းခံပြီးတော့လည်းတို့ကျင့်တယ
ပါတယ်ဒီလူသားတွေအတွက်လိုအပ်ချက်တစ်ခုမဖြစ်ဘူးလားရှင်နေတယ်ပိစုံဗမာကောင်းစားခြင်းနဲ့ဒီလူသားတွေတရားဆေဘာကိုကျင့်ရမယ်နောက်တမလာလောကမှာကောင်းစားခြင်းနဲ့ဆိုလို့ရှိရင်လည်းဒီလူသားတွေတရားဆေဘာကိုကျင့်ရမယ်နှစ်ခုလုံးကျင့်မှသာနေရင်ဘာဖြစ်မလဲအသက်ရှင်မယ်နော်ပိစုံဗမာကောင်းစားခြင်းအတွက်လည်းလူသားတွေတရားဆေဘာကိုကျင့်ခဲ့ရင်အတိတ်ကကံဒီကအကျိုးပေးခွင့်သာလာတဲ့အတွက်ပိစုံ
ကျိုးပေးပြီဆိုရင်သူအကျိုးပေးတဲ့ဘဝမှာလည်းထပ်ပြီးတော့အသက်မရှိဘူးလားရှင်းလိမ့်မယ်အစစ်အဆက်သွားတယ်အသက်ဒုစင်တက်တဲ့နိလန်းနေဒီလူလိုက်ဆဲပါတဲ့မှာပါသလားမပါဘူးဒါကြောင့်ဦးဇင်းတို့သာသနာတော်ဒီနှစ်သာရပြီးွားတဲ့သာသနာတော်တစ်ခုလည်းဖြစ်ပါတယ်ပြည့်စုံနေတဲ့သာသနာတော်တစ်ခုလည်းဖြစ်ပါတယ်အညီအကျင့် ကင်းစင်နေတဲ့သာသနာတော်တစ်ခုလည်းဖြစ်ပါတယ်ဘုံသာလေးတစ်ခုပြောမယ်ခရိယံဘာသာမှာညွှန်ကြားချက်ကလေးတစ်ခုရှိတယ်ဒီကကြီးတွေလည်းဖပူဖပူကဖပူပါလိမ့်မယ်နော်ပါတယ်လေသင်္ဒါဒုနေလေဆိုလို့ရှိရင်ရှေ့ကိုတလန်းတို့ပြီးခုံဆန်းပါဟုတ်ဘုန်းကြီးတို့ဘာသာမှာဘိုးရချဘုန်းကအစသူတော်ဘာအသက်ဆိုလို့ရှိရင်ဘာဖြစ်တယ်လဲမတတ်ရဘူးဒါကတွန်နေလို့ရှေ့တလန်းတို့ခုပါဆိုတဲ့ညွှန်ကြားချ
ကျွန်တော်တို့ရဲ့အမျိုးအနွယ်မှာငယ်ငယ်နုနယ်နေတဲ့ပုဂ္ဂိုလ်တို့ဒီဘယ်တော့မှမသိကြီးမပြည့်စုံပါဘူးဆိုပြီးတော့မသေးသေးတစ်ခွက်ကိုထပ်ပြီးပြောတယ်။နောက်တဲ့တစ်ဖန်ဘာပြောပြန်လဲ။ခုနကဒကာကြီးတွေဒီဝိုင်းတွေမေးတော့မကြံဘူးလို့ပြောတယ်။
ဒီမှာတို့ကဘုရားကတော့တရားဟောတဲ့အခါမှာအကွက်အလွန်ရှိပါတယ်ကြံနေတာတွေရှိသေးတယ်ဘာလို့လို့ထင်လဲဟမ်နတ်ထောင်ကြီးသားဒါသာသတတယောအနုဇီဝီနာသပရိသရကကမ္မကရသတပိဓမ္မစရံဒီပရလောကဟေတုတတမဟိအမန္တရနာမိရေဒါတစာကျွံယောက်ျားတို့ဒီလကောင်ဒါတယောစကျွံမတို့ဒီလကောင်အနုဇီဝိနောစငါတို့ကိုဖီးကို၍အတ္တမွေးနေကြတဲ့ပုဂ္ဂိုလ်တို့ဒီလကောင်ပရိသရကစငါတို့ဤအလုံးအကျွေးတို့ဒီလကောင်ကမ္မကရစငါတို့ဤအလုံးသမားတို့ဒီလကောင်တမိခတိဥသောလောကကောင်တို့သူတို့ဒီပရလောကဟိတုတမနောလောကတိဟုသောအကြောင်းကြောင့်ဓမ္မသူတိုင်းတရားမျက်စေဘကိုစရံတိကြည်ကြကြောကိုပမြအထုတ်၍နေကြပါကုန်၏တတမဟိထို့ကြောင့်ပင်လေအမအမကံကားတို့၏ကုလေအမျိုးအနွယ်၌ဒဟရငယ်ဝဲနုနေနေတဲ့ပုဂ္ဂိုလ်တို့သည်နမိရေဘေတော်မှမတိကျမပြည့်စည်ကြပါကုန်ပါကြနေလေဟမ်ကြံနေတာတွေတွေ့လားတွေ့တယ်ကျွံယောက်ျားတွေလည်းကြည့်လိုက်ကျွံမိန်းမတွေရှိတယ်မိဘကြီးအသက်မွေးနေတဲ့ပုဂ္ဂိုလ်ရင်းရှိတယ်တို့ရဲ့အလုံးကျွေးတွေရှိတယ်အလုံးသမားတွေလည်းရှိကြတယ်အဲ့ဒီပုဂ္ဂိုလ်အလုံးကလည်းသူတိုင်းစေဘမြတ်တရားတွေကိုစနစ်တကျကြင်ကြံကြုတ်ကိုပွားများအထောက်ကြပါတယ်ဓမ္မနလောကတိဟူသောအကြောင်းကြောင့်ဒီသူတိုင်းတရားစေဘကိုကြင်ကြတယ်ဆိုတော့အဲ့ဒီပုဂ္ဂိုလ်ရင်းမှာမံကန်နေတဲ့တမ္မာဒိဋ္ဌိညာအမြင်ကိုအခြေခံမထားဘူးလားအခြေခံထားတယ်ဓမ္မနလောကတိဟူသောအကြောင်းကဒီလိုကြည့်နေဆိုတာနဲ့ပတ်သက်ပြီးဘုန်းကြီးခေါ်နေတဲ့တတိယတော့နည်းနည်းတော့ထပ်ပြောလိုက်အောင်မယ်။ဘုန်းကြီးတို့ရဲ့မြတ်စွာဘုရားရှင်သာသနာတော်အတွင်းမှာ၅နှစ်သားအရွယ်မှာယဟန္နာဖြစ်သွားတဲ့ပိဿတိလဓမ္မဒါနိယမထေရ်ဆိုပြီးမှတ်တမ်းထင်ထားတဲ့အဘရံပါဠိတော်မှာလာရှိတဲ့မထေရ်တစ်ပါးရှိခဲ့ပူပါတယ်။ဒီပရလောကဟေတုဆိုတဲ့ဒီအကြောင်းတရားလေးကိုအခြေခံပြီးတော့ကြည့်နေဆိုတော့အတိညာဏ်ကပြတ်ထနေတဲ့အတွက်အာနာနဲ့အတင်းခိုင်းစီပြီးတော့လူကြီးတွေကနေပြီးတော့အတင်းခိုင်းစီလို့သို့မဟုတ်ဆရာသမားတွေကအတင်းခိုင်းစီလို့သို့မဟုတ်အာနာရှိတဲ့ပုဂ္ဂိုလ်တွေကနေအတင်းခိုင်းစီလို့ကြည့်ရတဲ့ကြည့်စဉ်မျိုးမဟုတ်ဘူးမိမိရဲ့အတိညာပြတ်ထန်းပြီးတော့ကြည့်တဲ့ကျင့်ဝတ်ပฏิပတ်ဖြည့်ရှင်းကြဒီကျင့်ဝတ်ပฏิပတ်ဒီဘာဖြစ်တယ်လုံးလုံးချင်းချင်းနဲ့သမ္မာဒိဋ္ဌိညာပြတ်ထန်းပြီးကြည့်နေတဲ့အတွက်မှန်ကန်နေတဲ့ကျင့်ဝတ်ပฏิပတ်ဖြစ်သွားတယ်ဒီမင်္ဂနဲ့ကျင့်ပရိပါတ်တွေကအကျိုးပေးပြီဆိုရင်စက်တဲ့အကျိုးပေးတဲ့သဘောရှိပါတယ်။ခொနကပိဿတိလသမာဒဏိယမထေအလောင်းလျာကိုပြန်ပြောင်းပြီးဆန်းစစ်ကြည့်လိုက်တော့လွန်ခဲ့သောကမ္ဘာတသိန်းတည်းကလောကမှာလူရဲ့တဏ္ဍအနှစ်တသိန်းတည်းမှာဘဏ္ဍမောဒရမြတ်စွာဘုရားတခင်ပွင့်ထွန်းတော်မူခဲ့ပါတယ်။ထိုမဏ္ဍမောဒရမြတ်စွာဘုရားတခင်ကလူတို့ရဲ့တဏ္ဍအနှစ်တသိန်းတည်းမှာပွင့်ထွန်းတာဖြစ်တော့ဒီမျိုးကောင်းသားလေးကဘာဖြစ်တယ်လဲသူတို့ကအိမ်မှာလူငှားလုပ်ရတဲ့အလုံသမားတဦးဖြစ်ခဲ့ပါတယ်အလုံသမားတဦးဖြစ်နေတော့သူတို့ကမိကိုကိုက်ရပြီးအတဲမွေးနေရတဲ့ဘဝတစ်ခုကိုဒီနေ့သူကစဉ်းစားကြည့်တယ်ငါဒီအတိတ်ကကောင်းမှုအကုတိုက်တဲ့ကောင်းမှုကုကုတော်ကံတွေကိုထူထောင်မထူထောင်ခဲ့မိတဲ့အတွက်ဒီဘဝမှာငါသူစင်းရဖြစ်ရတယ်သူတို့ကမိကိုခတ်ရပြီးတော့အတဲမွေးနေရတယ်ဒီဘဝမှာလည်းအာဟုတိုက်တဲ့ကောင်းမှုကုသိုလ်ကံတွေကိုအတိတ်တဖန်ငါမထူထောင်ခဲ့ဘူးဆိုရင်အပင်လေးပုံဆိုတဲ့အလွန်ခက်ဆက်တဲ့မကောင်းတဲ့အကျိုးတရားတွေကငါ့ကိုစီးကျိုနေတော့မှာပဲဆိုပြီးတော့သူကဒီလိုစဉ်းစားတယ်။ဒါတော့ဒီဘဝမှာအသိဉာဏ်ရှိနေတော့ငါတို့အာဟုတိုက်တဲ့ကောင်းမှုကုသိုလ်တစ်ခုခုကိုတော့ယူမိုက်တော်တော့မယ်သူကစဉ်းစားပြီ။စဉ်းစားလိုက်တော့သူဘာလုပ်တယ်လဲ။ငါဒီစီရင်နံပါတ်တဲ့ပုဂ္ဂိုလ်ဖြစ်တဲ့သူတို့ဘက်ကိုမိကိုပြီးအတဲမွေးနေရတဲ့ပုဂ္ဂိုလ်ဖြစ်တဲ့ငါဒါနသူတို့ဘက်လို့တော့မပြုတ်နိုင်ဘူး။ဘာဖြစ်လို့သူကဒီလိုစဉ်းစားရလဲ။ဥပုံနေတော့လို့နေတယ်ဆိုကြပါစို့အခုလိုဥပုံနေမျိုး။အဲဒီလိုဥပုံနေမျိုးရောက်ပြီဆိုလို့ရှိရင်မိမိတို့ရဲ့ပြည့်စုံကုန်တိုင်းနဲ့လျောကြီးစွာဆန်းတို့ပန်းတို့တန်ခမ်းတို့လူဘဝတို့တွေကိုလက်ကကန်ဆောင်ပြီးတော့ကြောင်းကံဖျက်သွားနေတဲ့ပုဂ္ဂိုလ်တွေပြည့်နေတယ်သူကမသွားနိုင်ဘူး။မတော်နိုင်တဲ့ကိုကြည့်ပြီးတော့မိမိဘဝရဲ့အစဉ်တန်းနေကြပုံကိုသူကတောင်းဝေကရနေတယ်။အာဟုတိုက်တဲ့ကံတခုငါထူတော်မှတော်တော်မယ်။သူတို့ဘာလို့ငါဒါနတော့မပြုတ်နိုင်ဘူး။ဒါပေမဲ့ကဲသူတို့ဘာလို့ဒါနမပြုတ်နိုင်ရင်မင်းငါဘတိလကောစောက်တည်နိုင်မလားသူကသူမေးကြည့်။မေးကြည့်လိုက်တဲ့အချိန်ကငါဘတိလတော့ငါစောက်တည်နိုင်တယ်။ကဲဒီလိုဆိုရင်တော့ငါဘတိလငါစောက်တည်မယ်လို့ဆုံးဖြတ်ချက်ချပြီးတော့မဏိမောဒရာဘုရားရှင်ရဲ့
ပါဘုန်းကြီးမိတ်သွားတယ်ဘယ်သူမှလို့လားဘုရားမဟုတ်ဘူးလေအဲလွန်ခဲ့တဲ့တသိန်းချီနဲ့ကဘာတသိန်းတက်ကပွင့်ထွက်တော်မူခဲ့တဲ့အနောမတ္တတိမြတ်စွာဘုရားပဲနော်လူတို့တက်တက်နှစ်တသိန်းနားမှာပဲအဲ့အနောမတ္တတိမြတ်စွာဘုရားရဲ့လက်ရာရဧကတဝကဖြစ်တဲ့အရှင်ဒီတစ်ပတ်မထေရထမှာတွားပြီးတော့ငါးပါးတိလခံယူဆောက်တည်ပါတယ်ငါးပါးတိလခံယူဆောက်တည်တယ်ဆိုတော့ဒီကကြီးတွေလည်းစဉ်းစားကြည့်ပါလိအဓိပ္ပာယ်နားလည်မယ်ဆိုလို့ရှိရင်တော့ဘာလုပ်တာလဲဝန်ခံချက်တွားပြီးတာပဲဘာဏတိဘာတာဝိရမဏိသိက္ခာပဒံတမာတိအာမိသူ့တဲ့ကိုတတ်ချင်းမှရှောင်ကျင်ကြောင်းဖြစ်တဲ့သိက္ခာပုဂ္ဂိုလ်တပည့်တော်ဆောက်တည်ပါတယ်ဒါကဆရာသမားလေးစားနေတဲ့ဆရာသမားရှေ့မှာတွားပြီးတော့ကျိုးသေးသေးဆောက်တည်တာဆောက်တည်တယ်ဆိုတော့ကဝန်ခံချက်ပေးတာပဲဒီလိုအရှင်တဲ့မြန်မာနေတဲ့တော်ကောတူဥထာမခံဝန်ချက်ပေးထားပြီဆိုလို့ရှိရင်ဒီခံဝန်ချက်ကိုလွယ်လွယ်နဲ့ဖြစ်သိမ်းတဲ့သဘောတော့မရှိဘူးလေးစားတတ်တဲ့ဆရာသမားတဦးဖြစ်နေပြီဆရာသမားထမငါပေးထားတဲ့ဒီခရီးကိုတော့ငါလွယ်လွယ်နဲ့ဖြစ်လို့မတော်ဘူးဆိုပြီးတော့ဆရာသမားအပေါ်မှာယုံကြည်လေးစားခြင်းဖြင့်မိမိရဲ့ကျင့်ဝတ်အပေါ်မှာလည်းယုံကြည်လေးစားမှုကဖြစ်ပေါ်လာနိုင်တယ်ဒါကြောင့်လေးစားတတ်တဲ့ဆရာသမားထမသွားပြီးတော့ဒီသီလကိုဆောက်တည်လိုက်ပါလေသီလဆောက်တည်လိုက်တာဘယ်လောက်ကြာလဲဆိုတော့နှစ်ပေါင်းတသိန်းကြာတယ်ဒီကကြီးနေသီလဆောက်တည်တယ်ဘယ်လောက်များဘယ်နှစ်လောက်များကြာလဲဘယ်နှစ်သိန်းနှစ်ပေါင်းဘယ်နှစ်သိန်းလောက်ကြာလဲဟမ်မေးကြည့်ကြလို့ပါခွန်ကြီးကလည်းသိန်းထဲမှာဆိုတော့တော်တော်လေးအခက်အခဲတွေ့ပါတယ်ညာခံတဲ့ပုဂ္ဂိုလ်တွေကအဲ့အလူခံလို့လို့ချင်းညင်းဆန်တဲ့ပုဂ္ဂိုလ်ကတော်တော်များနေတယ်နော်ဈေးကရှင်းသေးတယ်ဘယ်လိုရှင်းသေးလဲတပည့်တော်ယဟန်ဝင်းနဲ့နေသည်မြတ်ကလပ်ပလုံးဘယ်တော့မှမတော်ဘူးဒီလောက်တော့ဂရိပေးတယ်ဒီလောက်ကဘလောက်ဆောက်တည်နေဆိုတာကြည့်ပါဟုတ်တယ်မလားဒီမှာကလူစင်းရဲ့သူများအိမ်မှာငင်းကုန်ကြရပြီအတန်မွေးနေရတဲ့ငမွဲပါအဲ့ဒီငမွဲကဒီဒီလောက်ကိုဆောက်တည်လိုက်တဲ့အချိန်ခါမှာဘလောက်ကြလဲနှစ်ပေါင်းတသိန်းကြတယ်အဲ့ဒီတသိန်းကလည်းဘလောက်ဒီဒီလောက်တွေကိုဆောက်တည်လိုက်တာကြိုးတာပောက်တာပျောက်တာကြားတာတခါမှမရှိခဲ့စဖူးတစ်ချက်နောက်တစ်ခုကဘုရားရှင်ရဲ့တန်ခါတော်နဲ့နှစ်ပေါင်းတသိန်းလောက်ဆုံတွေ့နေတဲ့ပုဂ္ဂိုလ်ကရေလေးတစ်ခွက်တော့လည်းမလှဘူးဆုံးလေးတစ်စုံတော့လည်းမလောင်ဘူးဆိုတာကဖြစ်နိုင်ပါမလားမဖြစ်နိုင်ပါဘူးနော်သူများလို့သာစံကြီးကြီးဒါနာမျိုးမပြုတ်နိုင်တော့လဲရေတစ်ခွက်တော့လှူဒန်းဘူးတာဆုံးတစ်စုံတော့လောင်ဘူးတာတော့မဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်ဒါပေမဲ့သူ့ရဲ့ဒါနသည်ပြောချင်တာကအလုံးစင်ကြယ်နေတဲ့နှစ်ပေါင်းတသိန်းကလပ်ဘလုံးဒီချိန်ဒီခါမှကြိုးမှုပောက်မှုပြောက်မှုကြားမှုမရှိတဲ့အလုံးစင်ကြယ်နေတဲ့သီလာတိဟူသောမြေပေါ်မှာယက်တည်ပြီးကျဲ့ချက်စိတ်မျိုးလိုက်တဲ့ဒါနတစ်ခုဖြစ်တယ်။အလူခံပုဂ္ဂိုလ်ဆိုတဲ့မြေကိုလေယာဉ်မြေကောင်းကိုလှမ်းကြည့်လိုက်တဲ့အချိန်ခါမှလည်းဘုရုမောဒရနဲ့အနောမတ္တိဘုရားရှင်ရဲ့သန္တာတော်တွေမှာယဟန္တာကသိမ့်နဲ့တန်းနဲ့ချီပြီးတည်ရှိနေတာဖြစ်တော့လေယာဉ်မြေကလည်းသိမ့်မကောင်းဘူးလား။ကောင်းနေတယ်လေကောင်းမှကြည်ချက်စိတ်ပြိုးလိုက်တဲ့အနည်းငယ်သောမျိုးစစ်သည်သိပ်ပြီးတော့အောင်မြင်သွားတယ်ဒါကတစ်ချက်အနည်းတသိန်းလောက်ဘုရားရှင်ရဲ့သန္တာတော်နဲ့တွေ့ပြီးတော့သန္တာဘတ်ကျုပ်ရလွတ်ရလမ်းကိုငါရှာဖွေမှပဲတော်တော့မယ်ဆိုပြီးတော့ဒီလိုဥတည်ချက်ဖြင့်ငါဘဒီလကိုအသက်ဆုံးပြီးကျိုးစားအပ်ထုတ်ခဲ့တယ်ဒီတော်ကောင်တူကတကြိမ်တစ်ခါမှတရားအမှတ်ခဲ့ဘူးဘူးဆိုတာကိုဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးနော်နိဗ္ဗာန်တသိန်းလောက်တွေ့နေတဲ့အချိန်ခါမှာသမဏိစကံကိုလည်းအထိတ်လျောက်အောင်မြင်အောင်ကြိုးစားအထုတ်ခဲ့တယ်လို့ယူဆရပါတယ်။နောက်တစ်ခုယုတ်ဒိဏ္ဍိကိုဟုတ်တိုင်းမှန်စွာသိတဲ့ဉာဏ်အကြောင်းတရားအကျိုးတရားတွေကိုဟုတ်တိုင်းမှန်စွာသိတဲ့ဉာဏ်ဒီကမ္မတက္ကရသမာဓိတိဉာဏ်လေးလောက်တော့ရအောင်ကြိုးစားအထုတ်ခဲ့တယ်လို့ခမန်းလို့ရတယ်။ဘာကြောင့်လဲ။ဘာကြောင့်လဲဆိုတာကတော့ဘုန်းကြီးတို့အကျိုးပေးတဲ့အပိုင်းလေးတွေမှာ၃ပိုင်းရှိပါတယ်။သီလတော်ဒုက္ခိတသီလကြောင့်ချမ်းသာတဲ့ဘုံဘဝကိုရောက်ရှိတယ်သိချမ်းသာမှုဆိုတဲ့အကျိုးတရားတွေသီလကြောင့်ရရှိရဒါနတော်ဘောဂဝါဒါနကြောင့်စည်းစိမ်ဥစ္စာပေါများမှုဆိုတဲ့အကျိုးတရားရရှိတယ်ပညာတော်ပညာဝါပညာဉာဏ်ကြီးမားအောင်ကျိုးစားအထောက်ခဲ့တဲ့အတက်ဉာဏ်ပညာကြီးမားရတယ်အတိတ်ကဉာဏ်ပညာကြီးမားစေတတ်တဲ့ကံဒီကိုထောင်ခဲ့ရင်ထိုဘဝထိုပုဂ္ဂိုလ်ထိုကံကအကျိုးပေးတဲ့ဘဝတွေမှာဉာဏ်ပညာကြီးမားရဒါကြောင့်ဒုက္ခနဲ့သူအကျိုးပေးနေတာဖြစ်တော့ဒါပေမဲ့သူ့ဘက်ကပြန်ကြည့်မယ်ဆိုရင်အလွန်နှိမ့်ကြတဲ့အလွန်နှဲပါတဲ့ဒါနလို့ပြောနိုင်တော့လေသူ့ဒါနတွေအစင်တတ်မြင့်တဲ့ဒါနတခုတော့မဖြစ်ဘူးလားဖြစ်နေတယ်သီလစင်ကြယ်နေတဲ့အတွက်သူလူရမ်းနိုင်တဲ့ဆွမ်းနေဆွမ်းဖြစ်တဲ့ရည်တစ်ခွက်တွေစင်ကြယ်သောတရားတော်နိလဖြင့်ရှာဖွေရရှိတဲ့လူဝဝတ္ထုတော့မဖြစ်ဘူးလားဖြစ်
အဲ့ဒီလူဝဝတ္တကိုမေ့လို့တဲ့အချိန်ခါမှာသူ့ဘက်ကတဖန်ပြန်ပြီးဆက်စင်ကြည့်လိုက်တော့ညုတင်တဏ္ဍေကိုဟိုတိုင်းမှန်သာသိတတ်တဲ့တမ္မာဒိဋ္ဌိညာအကြောင်းတရားအကျိုးတရားတွေကိုဟိုတိုင်းမှန်သာသိတတ်တဲ့တမ္မာဒိဋ္ဌိညာဒီညာတွေကခြံရံထားပြန်တယ်ခြံရံထားလိုက်တဲ့အတွက်ဒါနကလည်းအတော်အသိခြံရံထားတဲ့တမ္မာဒိဋ္ဌိညာပညာတွေကလည်းအထက်လျောက်ခြံရံထားတဲ့အတွက်သူ့ရဲ့သီလတွေအယောင်ဖိုးဝင်းချူတလက်လက်တောက်ပနေတဲ့ကိုကြီးသီလကိုပိုးပြီးဖြစ်မသွားဘူးလားဖြစ်သွားတယ်ဖြစ်သွားလိုက်တဲ့အချိန်ခါကျတော့ဘာထူးလဲတေဂဏိကလာရောက်ပြီဆိုကြတော့မိမိရဲ့သီလကိုမိမိပြန်ပြီးဆန်းစစ်ကြည့်လိုက်သီလကိုသူကဥတည်ပြီးတော့ဘာမင်းဖြစ်ခဲ့တဲ့တော်ကောင်းဖြစ်ခြင်းကြောင့်ကိုချင်းသီလကိုပြန်ပြီးဆန်းစစ်ကြည့်လိုက်တဲ့အချိန်ခါမှာမိမိရဲ့သီလဒီကျိုးတာပေါက်တာပျောက်တာကြားတာတခါမှမရှိဘူးဖိုးဖိုးဖြစ်ပြီးအယောင်တလက်လက်တောက်ပါနေတာတွေ့လိုက်တော့ဝမ်းသာလိုက်တာဝမ်းသာနေတဲ့ကုသိုလ်စောစီအစဉ်နေစက်တက်ဖြစ်နေတော့မြုံနဲ့ဘောအဆုံးသတ်သွားတယ်နိုင်ရသူကတိရောက်တယ်လူမြင်တတ်ပြီးဆုံးဆန်းကျင်းနေနေလိုက်တာအနောမနာတိမြတ်စွာဘုရားသာသနာတော်မှဒီဥစ္စေဘောရမဘုရားရှင်ရဲ့သာသနာတော်အထိတသိန်းချီနဲ့ကဘာတသိန်းကြတဲ့အပယ်လေးပေါ်တကြိမ်မှမရောက်ခဲ့ဘူးနှစ်ပေါင်းတသိန်းလောက်စနေကြဘဝတစ်ခုမှကျိုးစားအထုခဲ့တဲ့ကံကစစ်တဲ့အကျိုးပေးနေတယ်အဲဒီလိုအကျိုးပေးလိုက်တဲ့အချိန်ကကြတော့အပယ်လေးပေါ်တကြိမ်ကတစ်ခါမှမရောက်ခဲ့ရဘူးဒီကိစ္စကမကောင်းဘူးလားသိကောင်းနေတာဘဝတစ်ခုမှအသိဉာဏ်ရှိလို့ယုံကြည်ပြောထောင်လိုက်တဲ့ကံပဲဒါပေမဲ့ပြောနေတဲ့အချက်ကအဲ့ဒီဘဝတွေကိုကြည်နေတဲ့အပိုင်းမှာသူ့ဘက်မှာသူတို့ဘာတွေနဲ့မတူထူးကြတဲ့အကျိုးသုံးခုရှိတယ်။ဘာလဲ?နံပါတ်1သူတို့ဘာတွေနဲ့ပို့ပြီးတော့ရုပ်လှတယ်။နံပါတ်2သူတို့ဘာတို့နဲ့ပို့ပြီးတော့ကြီးစဉ်ဥစ္စာချမ်းသာကြွယ်ဝတယ်။နံပါတ်3သူတို့ဘာတို့နဲ့ပုံမုံပြီးတော့ဉာဏ်ပညာကြီးမားတယ်။လောကမှာတကယ်ကြီးတွေရှားဖွေနေတဲ့ဒီသုံးခုကအဓိကမဟုတ်ဘူးလား။အဲ့ဒီသုံးခုကိုမေ့နိုင်တဲ့ဆိုအားရှိတဲ့ဒီကိုကြီးသီလကိုပြုစင်အောင်ကြိုးစားဖို့ကမလိုဘူးလားလိုတယ်ဒီသုံးခုကိုမေ့နိုင်စားရှိတဲ့ဒီဒါနတွေကိုလည်းပြုစုပြောထောင်ဖို့မလိုဘူးလားလိုတယ်ဒီသုံးခုကိုမေ့နိုင်စားရှိတဲ့ဉာဏ်ပညာကြီးစေတတ်တဲ့ယုတ်ဒီဏနဲ့ဟုတ်တိုင်းမှန်စားသိတဲ့သမ္မာဒိဋ္ဌိညာအကြောင်းတရားအကျိုးတရားတွေကိုဟုတ်တိုင်းမှန်စားသိတဲ့သမ္မာဒိဋ္ဌိညာဒီဉာဏ်ကြီးရရှိအောင်ကိုကြိုးစားဖို့မလိုဘူးလားလိုအပ်တယ်နော်အဲ့ဒီလိုအသိဉာဏ်ရှိနေမှတကယ်တော့ကိုကြီးသီလကိုဖြူစင်တဲ့ဖြူစင်အောင်ကြိုးစားမှဖြစ်တယ်။အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ကအကြောင်းတိုက်ဆိုင်လာပြီဆိုလို့ရှိရင်မိမိကိုကြီးသီလကိုဖြစ်စီခြင်းဖြစ်စီတတ်တဲ့သဘောရှိပါလား။အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကဒါနဲ့ဘယ်ဘဝပဲရောက်ရောက်ဒီအသိဉာဏ်တွေကဖိမကူညီထားတဲ့အတွက်မိမိရဲ့ကိုကြီးသီလကိုဖြူစင်တဲ့ဖြူစင်အောင်ကြိုးစားအထုံမဲ့သဘောရှိနေတယ်။အဲဒါအဲ့ဒီလိုကံကအကျိုးပေးနိုင်တဲ့အခါမှာဖြူစင်တဲ့ကိုကြီးသီလရှိတဲ့ပုဂ္ဂိုလ်ကဘဝစတိုင်းစတိုင်းမှာဖြူစင်တဲ့သီလကြောင့်ကိုဤချမ်းသာခြင်းဆိုတာရှိနေတဲ့အတွက်အနာရောဂါဖြစ်အောင်မလားမဖြစ်ဘူးအနာရောဂါမဖြစ်တဲ့အတွက်မတမ်းမကုံဆုံးမီစัจ जा ကာလမှာတည်ကြည်ပြည့်စုံမှုဆိုတဲ့သဘောတရားကိုရှိအောင်မလားမရှိတော့ဘူးမကောင်းဘူးလားသိကောင်းတဲ့အသက်ရှိသေးပဲဒါကြောင့်သာတံသန္တာတယောနုသူဤနောသပရိစာရကကာမကရာသတ္တပိဓမ္မံသရဏတိပရာလောကဟေတုတ္တသမဟိအာမန္တဟရဏမိယရေအသရိယာတိသဗ္ဗမုခဆရာကြီးအမဂဇွနောညောတို့ဤကုလေအမျိုးအနွယ်၌သာတံသံကျွံရောက်ကြတို့သည်၎င်းတတယောသကျွံမိမ့်မတို့သည်၎င်းအနုဇီနောသမိကို၏အသက်မွေးနေကြတဲ့ပုဂ္ဂိုလ်တို့သည်၎င်းမိဘပြီအတမွေးတဲ့ပုဂ္ဂိုလ်ဆိုတာကတော့အဲ့ဒီကျွန်းရဲ့တန်းငယ်သမီးငယ်အစရှိတဲ့ပုဂ္ဂိုလ်တွေပေါ့နော်ပရိဇာရကဇာအလုအကျွေးတို့ဒီလကောင်အိမ်ခေါ်တွေပဲကမဂရဇာအလုသမားတို့ဒီလကောင်တပိခတိန်ကုန်သောသူတို့ဒီပရလောကဟိတုဓမ္မလောကတိဟုသောအကြောင်းကြောင့်ဓမ္မသူတ္တရိစေဘာမြတ်တရားကိုသရဏတိကြည်ကြံကြောကောပွားများအထောက်ကြပါကုန်၏တသမာယီတို့ကြောင့်မင်းနှင့်အမှန်အမှန်ကံကျွန်းတော်မျိုးတို့၏ကိုယ်လေးအမျိုးအနွယ်၌သဟရာငရွယ်လူနယ်နေတဲ့ပုဂ္ဂိုလ်တို့သည်နမိယရေပေတော်မှမတည်ခြင်းမပြည့်စည်ကြပါကုန်အဲဒီလိုမတည်သေးလေးတွေကိုဟောပြလိုက်တယ်ဟောပြလိုက်တဲ့အချိန်ခါကျတော့ဘာဖြစ်လဲ